ทางไงอ่ะงาเส้นนะคุณนี่ก็จะตั้งแต่ท่องตรงอย่างคนเสพยินนี่ตะกูลาซันเชียนนี่ยังคงได้ชิมในมือเนี่ยอุเจโฮลันมิดาสุรีปฐมาเจย์เซียนจิมบาปิโนอดีตธรรมปูซาธรรมตะเวนขันดาวเว พอจะอดอุโบสถ์จริงอดีตเวทยาเดชนาโดทีนี้เนี่ยธรรมะตะเบงขันธ์5ชื่อพระองค์นั้นทะคินศีลอมยะพระอิมหากรุณากงูอายุยืนติจูพระสอดอวนนาปนามอาทิตากาถาโกยุสุปูโซจึงภิญสัตติญญะอ๋อ โยกับบากอดีฮิบิยะเปมิยังกาลังกรวนโดติตุกรานิเขรังกโดโลกาหิตายานาโทนโมมหาการุณิกัสสะตัตตาโยนาโทวินิยะญาสวาตัตตวาอิฉันทาสีปวาโลลาดองดะกุมบองคาทะภิญ นาถามีญาจินสนอมยะพยาธิกัปปังโกติหิปิกะเรกะวาอะเยตั่วตินชาโรภิญตอนเลอัปเปมียะยิตั่วไตตาพอพะจิงมามะสวานัยมาโตกาลังเลอะตินฉิใต้นี่กะวาสีจาโตกาลัปปะโน โลกายิตายะตัตตะโลกายิอโจสีวะอโลกาอติโตกะราณิโยสาเตฉะละเองกามิตรจีมาตะมีตานินตถาสนิสัญญีหุเจติถะเวงาด้วยอสุอลงแค่เยนอมุโรโกกระรณโตพะยาภิญญีตันจุโกอัธุโตมุยาติภิเว ခေရန်လက်ချင်းမြန်လုံးအသက်ဆုံးတည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မင်းတို့ကတောဘဝတဏ္ဍာချိန်ခံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတတဝါများယဝေတာကဲ့သို့တနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတန်တနာတန်သောဝိနည်းများစွာတတဝါဤ ฉันทาสีปาโลลาดองดะกงบองคาทะภิญนาถามีญาโทศีลอมยะพะยาอานโมอยู่ติเปียงเปียวมังโกลิยอภิกระโรอยู่จุสิโคจินติอัตถุกะวะตุสินสิปะตุยผิดปาสีตะดี อุโบสถ์ญ์อเดบะโพธิบาลมาบาตายิกฤษะตะคุขึ้นแต่อุโบสถ์ญ์ဆိုတာบาตายิจင့်စဉ်တစ်ခုအနေနဲ့โพธิบาลဝင်သူတော်ရှင်နေတိုင်းအားလုံးဥပုံနေ့ရောက်လာပြီဆိုရင်ဥပုံဆောင်ရတယ်ဥပုံဆောင်နေဆိုတာဘာလုပ်ထားလဲလို့ အလေးနဲ့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တုတ်တန်တွေကနေထုတ်လုပ်ပြီးတော့ဘုရားမြတ်စွာရဲ့မူရင်းရွယ်ချက်ဖြစ်တဲ့ဥပုသ္စောင့်သုံးခြင်းရဲ့အဓိပ္ပာယ်ကြာကြာနာနာသိထားဖို့လိုအပ်တယ်။မိယောဂရာမိဘတွေကဥပုသ္စောင့်လို့လိုက်ပြီးစောင့်ရတာနေပြီးတော့ဥပုသ္စောင့်တယ်လို့ဒီလိုသိနေကြတော့လည်းပဲဥပုသ္စောင့်သုံးခြင်းရဲ့ရွယ်ချက်ဥပုဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကစပြီးတ
solution, Ugo sounded, Ugo sounded Serenia. Hold up about that in Macau, the Chapa that he got it, Ugo sounded Suram, she will. She did. And a throw won't go won't it, the Chuara, Madin, to do well, attended at it. And Nitara Baima, Ugo sound Jay, and Nitara Bango Chia. The Cardian Jaro, a thumb to the old, a sum at two woosera, and Nitara Baima, Quachamuri, Yan she did.
ตะชาบาตาวินนี่มาแล้วอุโบสถเนี่ยตรุมาแล้วตรุยิเวเฉ็ดนี่อุโบสถตรงเนี่ยสุราชื่อมั้ยบ่อุราบาตาวินตรุเซนนี่ก็อุโบสถตรงโบสุบิ่ดละซั้นชื่อละซุชื่อละบิ่ลากวยลูกตะละมาเดตะเรนสุบิ่ดอุโบสถนี่ชื่อจ้ะ ไอ้ตะละเนตะเรอุโบสถอยู่เนี่ยมะกะอุปฏิสากระอุบุสุราชื่อเลยอโจเนี่ยอโปสร้างน่ะสว่าซุอุบุนี่ไม่ยกขึ้นตะยักก็จูพี่แล้วสร้างเนี่ยอุบุถั่วตะยักก็สร้างเลยสออโจอโปเนี่ยตะกว่าซุดาซั้นคนเนี่ยดาซั้นชื่อเนี่ยดาซั้นโกเนี่ย 3 เนี่ย ลาภีนี่มาဆိုလို့ရှင်ลาภีအဖိတ်နေ့ลาภีနေ့ลาภีကျော်တည့်ရဲ့3ရက်ထို့တူပဲลาภีကျော်ရှင်းမှာလည်းပဲ3ရက်လာခွေနေ့မှာလည်း3ရက်ဆိုတော့တလားတလားမှာဆက်နေရအောင်စောင့်နေဥပုပ်เนาะအဲ့ဒါလို့အကျိုးအပေါ်နဲ့တကွာစောင့်တာပฏิสังကရဥပုပ်လို့ခေါ်တယ်ဗောရှင်းသူတော်ရှင်တွေကအဲ့ဒါလို့ဥပုပ်ကိုစောင့်နေရှိကြတယ် ညမနက်ကမှာလည်းပဲရှင်းပိုင်းခေကာလတွေမှာဆိုလို့ရှင်ဝါထွင်းကာလ၃လလုံးလုံးဥပုသ္စောင်းနေဆိုတာမျိုးလည်းလုံးကြရှင်းသူတော်ရှင်တွေဝါထွင်း၃လမှာနေ့စဉ်နဲ့အမြတိလာဆောင်တည်ပြီးတော့ဥပုသ္စောင်းရတယ်ပါတိဟာရိယပက္ခဥပုတ်တို့ပါတိဟာရိယဥပုတ်တို့ပฏิစာကရဥပုတ်တို့ ဒီလိုဥပုပ်ရက်တွေဟာတာမန်ရက်မြတာမကပဲနဲ့တိုးချဲ့ပြီးတော့ဥပုပ်သီလကိုစောင့်တည်ကြတယ်။ဒါကရက်နဲ့ပတ်သက်ပြီးတော့ရှေ့ရအောင်။အနည်းဆုံးတော့တလ၄သရင်ဆိုတာဥပုပ်စောင့်နေရှိကြတယ်။ဥပုပ်စောင့်တာဆိုတာပုရုဇဉ်ပုဂ္ဂိုလ်တွေမှဥပုပ်စောင့်တာမဟုတ်ဘူး။မြတ်စွာဘုရားလက်ထက်တော်ခါကာလတုန်းက တောတဘာဖြစ်တဲ့ဝိသကာကြောင်းမှာကြီးလို့တောတဘာပုဂ္ဂိုလ်တွေကလည်းပဲဥပုသ္စောင့်ဥပုကိစ္စကိုမျက်မျက်နိုးနိုးထားပြီးသတင်းနေဆိုရင်ဥပုသ္စောင့်နေရှိကြတယ်နော်ကဲဒါဖြင့်ကောင်းပြီဥပုဆိုတာဘာကိုပြောတာလဲလို့ဥပုဆိုတဲ့စကားလုံးကမြန်မာစကားစစ်စစ်မဟုတ်ဘူးပါဠိစကားဥပောတ္ထဆိုတဲ့စကားလုံးကလာ ဥပ္ပဒ္ဒထဆိုတာပုတ်ခွဲလိုက်တော့ဥပနဲ့ဝတ္တထဥပဆိုတာကျင့်စဉ်တရားနဲ့ပြည့်စုံပြီးတော့ဝတ္တထကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်။စပါးဆိုရှစ်ပါးသီလစောင့်တည်ပြီးတော့နေတယ်ဆိုတာကျင့်စဉ်တစ်ခုအဓိဋ္ဌာန်ပြီးတော့နေတာပဲ။ ဒီဥပုသ္စောင်းတဲ့အတွင်းမှာဒီအင်္ဂါ၈ပါးနဲ့အင်္ဂါ၈ပါးထဲမှာပါတဲ့အချက်လက်တွေကိုရှောင်ကျင်မယ်မလွန်ကျူးအောင်ထိမ့်သိမ်းစောင့်ရှောက်မယ်ဆိုတဲ့မောမြတ်တဲ့စိတ်ထားနဲ့ဒီလိုစောင့်သုံးတာကိုချင်းသီလနဲ့ကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်နော်ဒါကဥပောသထဆိုတဲ့စကားလုံးကနေပြီးတော့ ညမှာမှုပြုလိုက်တဲ့အခါကျတော့ဥပုပ်ဥပုပ်ဆိုတဲ့စကားလုံးကိုမှောင်ရေးရမယ်ဆိုလို့ရှိရင်အခရာဥပါဆောင်တစ်ချောင်းငယ်နဲ့တကလေးနောက်ကတက်ပြီးတော့ရေးရဥပုပ်ဒါဥပုပ်ဆောင်တယ်ဥပုပ်ဆိုတာကိုချင်းတရားတွေနဲ့နေတာကိုချင်းတရားတွေကိုချင်းသီလတွေကိုဥပုပ် ສ້າງແດ່ສໍອັນນີ້ກູຈင်းຕີລາດີເຖິງເຖິງນາမຈູ້မပေါ့မပြောက်မကြားရအောင်ເຖິງເຖິງສ້າງຊောက်ຖ້າເນາະດີລູອະເທິເວຍຍາເອີ້ລະນີກະແດກະມະນີຄິນກະແດກະຊິບາຕີລາໂຄຄັນຢູ່ສ້າງຕີໄລຈາສ້າງຕີແດສໍດີອ້າຍໄລນາແມ່ລູສိတ်ກູດົງດົງຊະປີ້ລະຕັດຫມັດຖ້າບໍເນາະດີກະນີ້ດີແຍມມາສໍລູຊິ ဟောဒီအင်္ဂါ၈ပါးအတိုင်းဟောဒီစီကံကျက်အတိုင်းငါလိုက်လာမယ်လို့ကိုယ့်ကိုယ်ကိုစီကံချပြီးတော့
ကိုယ်နှုတ်နှလုံးသုံးပါးချုပ်တီးပြီးတော့စောင့်စည်းတဲ့သဘောအဓိကအပြင်ကာယကံနဲ့ဝစီကံတစ်ခုထိမ့်သိမ်းစောင့်ရှောက်တဲ့သဘောဘာဖြစ်လို့ဒီလိုလောက်ရတော့လို့ဆိုတော့ကာယကံမှုကျွလွန်မှုဝစီကံကျွလွန်မှုဆိုတာကတာမအပြင်နေလိုက်လို့ရှိရင်လွယ်လွယ်ကူကူနဲ့ကျွလွန်ပြီးတတ်ကြတယ်အဲ့ဒီလုံလုံကူကူနဲ့ကျွလွန်ပြီးတတ်တာတွေကိုမကျွလွန်ရအောင်လို့ဆိုပြီး ထိန်းသိမ်းစောင့်ရှောက်မှုတစ်ခုစီကံချပြီးတော့ထိန်းသိမ်းစောင့်ရှောက်ပြီးတော့နေတာမျိုးဒီလိုဆိုတော့ဥပ္ပဆောင်သုံးခြင်းရဲ့ရည်ရွယ်ချက်ကတော့လောဘတွေရောချဖို့ဒေါသတွေရောချဖို့မောဟတွေရောချဖို့ဆိုလိုတာကအကုသိုလ်တွေရောနေသွားပြီးတော့ကုသိုလ်ဘက်ကတိုးပွားအောင်အကျင့်တရားတစ်ခုဒီနေ့ဒီရက်အချိန်ကတ်တတ်ပြီးတော့စောင့်သုံးရတယ် အဲ့ဒီဆောင်းသုံးတဲ့ဥပုပ်ရဲ့အကျိုးကလည်းပဲအမတန်မှကြီးမားတယ်မှန်မှန်ကန်ကန်ဆောင်းသုံးလို့ရှိရင်ရရှိရတဲ့အကျိုးကအမတန်မှကြီးမားတယ်တခြားဘာသာတွေမှာလည်းသူတို့နီးသူတို့ဟန်တဲ့ဥပုပ်ဆိုတာစောင့်ရတယ်ဒါနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဥပုပ်လို့ဆိုလိုက်တာနဲ့တူတူပဲလို့ဒီလိုတော့မအောင်မိတ်ဘူးအဲ့တော့ဗုဒ္ဓဘာသာဝင်သူတော်ရှင်တွေဟာ အတိတ်ပဲရှိရှိဥပုသ်ဆောင်မယ်ဆိုရင်ဘယ်လိုဆောင်ရမလဲအတိတ်ပဲရှိတော့ဥပုသ်ဆောင်နေမြတ်စွာဘုရားကဝိသကာကြောင်းမှကြီးတနေ့ကျတော့ကြောင်းလာပြီးတော့ဥပုသ်ဆောင်ဥပုသ်ဆောင်တဲ့နေ့ဝိသကာမြတ်စွာဘုရားကမေးတယ်ဒီကနေ့ဘာလုပ်တာလဲလို့မေးတော့အရှင်ဘုရားတဲ့ဒီနေ့ဥပုနေ့မို့တပီးတော့ဥပုသ်ဆောင်ပါတယ်ကြောင်းလာတဲ့ခါမှာရှောက် ဥပုနေမှုဥပုဆောင်ပါတယ်လို့ဆိုတော့မြတ်စွာဘုရားကဥပုသုံးမျိုးရှိတဲ့အကြောင်းရှင်းပြတယ်အဲ့ဒီနေရာမှာအသင်တရံချင်းကွဲပြားခြားနာသွားပြီဆိုတာကိုတတိထားဖို့เนาะဥပုဆောင်ဆိုပေမဲ့လို့နာမည်အပြင်ဥပုဆောင်တယ်လို့ဆိုပေမဲ့လို့အနိတ္တရဘိုင်းကွာခြားသွားလို့ရှိရင်အကျိုး ပေးခြင်းဟာလဲကွာခြားသွားနိုင်တယ်ဒါကြောင့်မို့လို့မှန်ကန်တဲ့လီလန်းတဲ့အတိတ်ပဲရှိရှိဥပုသ်ဆောင်တတ်ဖို့ဟိုအရေးကြီးတယ်မြတ်မလူမျိုးတွေဘုရားဘာသာဝင်တွေဟာဥပုနေဥပုသ်ဆောင်ရတယ်ဥပုသ်ဆောင်နေဆိုတာလူတိုင်းလဲကြားဦးတယ်ဆောင်းလဲဆောင်ရသို့သောဥပုသ်ဆောင်ခြင်းရဲ့အနှစ်သာရအတိတ်ပဲရှိရှိသိဖို့မတန်မှအရေးကြီးပါတယ် ဘာဖြစ်လို့ဥပုသ်ဆောင်တာဘာသာရေးလုပ်ငန်းတစ်ခုလို့ဖြစ်ပြီးတော့တယ်အဲ့တော့မြတ်စွာဘုရားကဝိသခါကိုဥပုသ်သုံးမျိုးအကြောင်းရှင်းပြတယ်နံပါတ်1ဥပုသ်ကနွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းရှင်ပြီးတော့ပြောရတဲ့ဥပုသ်ဆောင်ပြီးတဲ့အဲ့ဒါကတစ်ခုအဲ့ဒါကိုပါဠိလို့ ခောပါလကဥပောဒထခောပါလကဆိုတာနွားချောင်းသားဥပောဒထဆိုတာဥပုနွားချောင်းသားဥပုဆိုတာနွားချောင်းသားတွေစောင့်တဲ့ဥပုကိုပြောတာမဟုတ်ဘူးနွားချောင်းသားရဲ့စိတ်နေစိတ်ထားနဲ့နှိုင်းရှင်ပြီးတော့ပြောရတဲ့ဥပုမျိုးလို့ဒီလိုဆိုလို့လေအဲ့တော့ဥပုတေတွေဟာဥပုဆောင်ပြီဆိုလို့ရှိရင်မှန်ကန်တဲ့စိတ်ထားရှိဖို့ ကျင့်သုံးတဲ့အခါမှာနီးစနစ်ကြားနာဖို့အမတန်မှအရေးကြီးတယ်ဆိုတာထင်ရှားတယ်။ဥပုသ်ဆောင်တယ်လို့ဆိုပြီးတော့မှန်ကန်တဲ့ရည်ရွယ်ချက်တွေမပြည့်ဘူးအတိတ်ပဲမရှိဘူးဆိုလို့ရှိရင်ထိုဥပုသ်ဆောင်ခြင်းရဲ့အကျိုးဟာညာစွာရမှာမဟုတ်ဘူး။ဒါကြောင့်ဝိသကာကိုမြတ်စွာဘုရားရှင်းပြတဲ့နံပါတ်1ဥပုသ်ကနွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းရှင်ပြီးတော့စောင့် နိုင်ရှင်ရမယ်ဥပုပ်မျိုးတဲ့ဥပုပ်ဆောင်ခြင်းမျိုးကတခုနောက်တစ်ခုကနိဂန္ဓုပောဒထလို့ခေါ်တယ်နိဂန္ဓဆိုတာဘုရားလက်ထက်တော်ခါကာလတုန်းကဘာသာရေးတစ်ခုပေါ့ဒီကနေ့အိန္ဒိယခေတ်မှာဂျိန်ဘာသာဝင်လို့ခေါ်တယ်ဂျိန်ဘာသာလို့ခေါ်တယ်ဘုရားမြတ်စွာလက်ထက်တော်ကတော့ဂျိန်လို့မခေါ်ဘူးနိဂန္ဓလို့ခေါ်တယ်အဲ့ဒီနိဂန္ဓ
จหันติกลั่นญหมู่ปิ๊บพี่รอส่องเนี่ยนี้ขันธ์ฤเยตะกาละกมะฤส่องเนี่ยอุบุญโยเด้อะหริอุบุญญะสอบญาแท้พี่รอฮอดละสิดาเนี่ยตริทาเสียทีกะนี้ขึ้นมาแล้วเว้ยอัจฉาบาตาฤมาเนี่ยอุบุญอุบุฏิสิจ้ะนอกตะคู่ก็อริยุปอตถะเมญญัตเตปกุฤส่องต้องเนี่ยอุบุญ ဟောဒီဥပုက္ကတာအဓိပ္ပာယ်ရှိတဲ့ဥပုဖြစ်ရမယ်အဲ့တော့ဘာသာရေးလုပ်ငန်းတစ်ခုဟာစနစ်တကျနီလမှန်မှန်ကန်ကန်လုပ်တတ်မှအကျိုးရှိတယ်ဘယ်အရာပဲဖြစ်ဖြစ်ဒါကမှန်ကန်တဲ့နီလနဲ့ကျိုးစားအထောက်မှအရာရာမှအောင်မြင်တယ်အကျိုးရှိတယ်ဆိုတာလားသုံးဖို့လို့ရှိရင်ရိမှန်းချက်အတိုင်းဖြစ်ချင်မှာဖြစ် အေကောင်းပြီ။နွားကျုံသားစိတ်ထားနဲ့နှမ်းရှင်ပြီးတော့ပြောရတဲ့ဥပုသ်ဆောင်နည်းဆိုတာဘယ်လိုဟာတော့ဆို။ဘုရားဘာသာဝင်မဲ့ဖြစ်ဖြစ်ဘာဘာသာဝင်မဲ့ဖြစ်ဖြစ်အထူးအဖြင့်ဘုရားဘာသာဝင်နေတရင်နေအခါကာလမှာရှစ်ပါးတိလဆောက်တည်ပြီးတော့ကျောင်းကံဖရာသွားပြီးတော့ဥပုသ်ဆောင်ကြတယ်။ အဲ့ဒါလို့ဥပုသ်ဆောင်တဲ့အခါမှာမဆောင်ငင်ကြတဲ့ကဘာတွေလုပ်တာတချို့ဥပုသ်တွေရဲ့စိတ်ထားကိုပြောပြမဆောင်ငင်ကဘာလုပ်တော့ဆိုဥပုသ်ဆောင်နေဆိုရင်နေ့ဆန္ဒနာရရနေပြီးတော့နောက်တည့်ရက်မနေ့အာယုမတက်ခင်မစားရဘူးဆိုတဲ့အသည့်ကလေးဝင်းမနေဘူးလားမနေပါဘူးဗျာဝိကာလဘောဇနာမစားရဘူးဆိုတာနေ့သိနေတော့ဘာကြောက်တုံဆိုရင်ထမင်းဆာမှာကြောက်တယ် ไอ้เนี่ยทมิ้นสามาจောက်တယ်အဲ့တော့ทมิ้นสามาจောက်တဲ့အခါကျတော့ဥပုသ်ဆောင်သွားမယ်ဆိုလို့ရှင်ဖွဲ့ဖွဲ့ရာရာတွေချက်ပြုတ်ကောင်းတို့ရာရာတွေချက်ပြုတ်ပြီးတော့ทมิ้นမဆာအောင်ဆိုပြီးတော့ပို့ပြီးတော့စားဖို့จุတင်ပြီးတော့ပြင်ဆင်တယ်မလုပ်ဘူးလားအဲ့ဒါပြင်ဆင်တယ်အဲ့ဒါလို့จุတင်ပြင်ဆင်ပြီးကောင်းတို့ရာရာတွေစားနောက်တည့်ရဲ့အတွက်တွေးသေးတယ် ဒီနေ့တော့จิตตาหินเนี่ยซ้าได้นอกเยจะတော့เวตตาหินเนี่ยซ้าไปโหนอกเยจะတော့บาหินเฉ่แม้เนี่ยဆိုပြီးတော့อสาตอกกูไสกู้ပြီးတော့ส่องเนี่ยอุบုမျိုးတွေလည်းရှိတာပဲတာအေးမြတ်စွာဘုရားကဒီကနေ့บาหินเนี่ยซ้าได้ณပြင်ကบาหินซ้าမယ်တပတ်ခါบาหินซ้าမယ်อสาตอกတွေကိုစီမံပြီးစိတ်กู้ပြီးတော့ส่องเนี่ยอุบုမျိုးတွေ အဲ့ဒီဥပုံမျိုးတွေကအကျိုးသိပ်ပြီးတော့မရှိဘူးတဲ့နွားကြောင်သားတွေစိတ်သဘောထားနဲ့သွားတူနေတယ်အစားအသောက်ပေါ်မျောလင့်ပြီးတော့စားစရာတောက်စရာတွေမျောတွေးပြီးတော့စောင့်နေတဲ့ဥပုံဟာဘာဥပုတ္တဘာဘာကိုမျောတွေးတာတုံးဆိုလို့ရှိရင်စားစရာတောက်စရာမျောတွေးခြင်းဒီအဘိဓစာအဘိဓစာဆိုတာစားစရာအာယုံပေါ်မှာရှင်းရှုတွေးနေတဲ့လောဘစိတ်တွေဖြစ်နေတယ်ဒါပြောတာနော် ဒီနေ့ဒီဟင်းစားပြီးတော့ဥပုသ်ဆောင်နေနောက်ရဲကြတော့ဟိုဟင်းစားမယ်ဟိုအစားစားစားမယ်နဲ့အစားအစာတွေပေါ်မှာစိတ်အများကြီးရောက်ပြီးတော့စောင့်နေဥပုတ်တဲ့ဥပမာမဲ့နွားကြောင်းသားတွေဟာနွားကိုကြောင်းပြီးတော့တနေ့ကုန်တဲ့အခါနွားတွေပေါင်းပြီးတော့ခြံထဲနွားပိုင်ရှင်ကိုပြန်အပ် ပြန်အပ်ပြီးတော့သူတို့ဘာတွေစိတ်ကူးတော့ဆိုရင်ဒီကနေ့ဒီနွားအုပ်ကိုဒီစချက်မှာကျွေးပြီးတော့ဒီနေရာမှာရေတိုက်တယ်။လက်ဖြင့်ကကြတော့သူစချက်ပြောင်းရမယ်။ဒီစချက်မဟုတ်တော့ဘူးနောက်ထပ်စချက်တနေရာပြောင်းပြီးတော့ဘယ်နေရာမှာရေတိုက်မယ်ဆိုတဲ့စီမံချက်တွေမချကြဘူးလား။အေးနွားကြောင်းသားတွေဟာဒီကနေ့ဒီနေရာမှာ နွားကြောင်းတယ်လက်ဖြင့်ကဟိုနေရာမှာကြောင်းမယ်ဆိုတဲ့စိတ်ကူးနဲ့နေသလိုပဲဥပုသ်တေဟာလည်းပဲဒီကနေ့ဒီဟင်းနဲ့စားတဲ့လက်ဖြင့်ကကြတော့ဟိုဟင်းချက်မယ်ဟိုအစားစားစားမယ်ဆိုပြီးတော့စားရေးတောက်တာကိုလုံးပန်းပြီးတော့စားရေးတောက်တာကိုသာတွေးတောပြီးတော့စောင့်တဲ့ဥပုမျိုးဟာနွားကြောင်းသားစိတ်သဘောထားနဲ့တူးနေသည့်အတွက်ကြောင့်မြတ်စွာဘုရားကအဲ့ဒါကို ကောပါလကုပောသထာတဲ့နွားကြောင်းသားရဲ့စိတ်နဲ့နှိုင်းရှင်ပြီးတော့
ပြောရမယ်ဥပုသ္စောင်းမြေမျိုးလို့ခေါ်တယ်။အမှန်ပါဗျာ။အဲ့ဒီဥပုသ္စောင်းမြေမျိုးဟာလောဘနဲ့အချိန်များများကုန်တာမဟုတ်လောဘစိတ်တွေထိနေတာမဟုတ်တဲ့အတွက်ကြောင့်မြတ်စွာဘုရားကနမဟာဖလောတဲ့အချိုးများများမရှိဘူးတဲ့နမဟာနိတံတော့မြတ်စွာတော့အနိတ္တိရမှာမဟုတ်ဘူးလို့ဒီလိုပြောတယ်။ အဲ့တော့မမှန်ကန်ဘူးပေါ့အဲ့ဒီစိတ်ဓာတ်မျိုးလေဥပုသ္စောင်းနေဘူးပေါ့နောက်တစ်ခုနိခန္ဓာတွေစောင့်တာတော့ဒါကတော့ဘုရားဘာသာနဲ့မဆိုင်ဘူးနိခန္ဓာဆိုတဲ့ပုဂ္ဂိုလ်တွေကဥပုသ္စနေမှာဆိုရင်သူတို့တရားဓမ္မတွေကိုပြောတယ်တဲ့ဘာပြောတော့ဆိုစောက်တိခိုင်းတယ်သူတို့ယူခိုင်းတဲ့သီလကဘာတော့ဆိုလို့ချင်း အရှိအယမျက်နာမှာယူဇနာတရားရဲ့ဟိုဘက်ကတ္တဝါတွေမတတ်ဘူးလို့အဓိဋ္ဌာန်လိုက်တောင်ဘက်ကလည်းပဲယူဇနာတရားရဲ့ဟိုဘက်ကတ္တဝါတွေမတတ်ဘူးအနောက်ဘက်ကလည်းယူဇနာတရားရဲ့ဟိုဘက်ကတ္တဝါတွေမတတ်ဘူးမြောက်ဘက်ကလည်းပဲဟိုယူဇနာတရားရဲ့ဟိုဘက်ကတ္တဝါတွေမတတ်ဘူးယူဇနာတရားဆိုတာတရားယူဇနာတွေမဲ့၈၈၈ရှိနေယူဇနာတရားဆိုအလွန်ဝေးတယ်မဟုတ်လား အဲ့တော့ဒီအတွင်းကတ္တဝါတွေကိုတော့တတ်မယ်ဆိုရင်အထိပ္ပယ်ရတယ်ဟုတ်ကဲ့သူဥပုက္ကဆောင်းပုံဆောင်နေကနေမြေနဲ့ကန့်တတ်ပြီးတော့ဆောင်းတာသူကယူဇနာတရားအပြင်ဘက်ကတက်ရှိတ္တဝါတွေကိုမဆောင်ဘူးပါဏာတိပါဒထိမ့်သိမ်းဆောင်းဆောင်ပဲပေါ့အရှိဘက်ကယူဇနာတရားဟိုဘက်တောင်ဘက်ကယူဇနာတရားဟိုဘက်အနောက်ဘက်ကယူဇနာတရားဟိုဘက် မြောက်ဘက်ကယူဇနာတရားရဲ့ဟိုဘက်မှာရှိတဲ့တတ္တဝါတွေကိုမတတ်ပါဘူးလို့ဟောပါဏာတိပါဒဝေရမဏိသူတို့အပေါ်မှာတပ်ဖြတ်ညှင်းဆဲမှုမလုပ်ပါဘူးရှောင်ကျင်မမယ်လို့ဆိုတဲ့ဥပုဘ်အဲ့ဒီဥပုဘ်ကတော့တော်တော်လူပါဝါတဲ့ဥပုဘ်ပဲเนาะဘာလို့လို့ဆိုလို့ရှိရင်တတ္တဝါတတ်ခြင်းဟိုဝေးကြီးထီအောင်ဘယ်သူကသွားတတ်နေမလို့ အဲ့တော့အတွင်းနာကလက်လန်းမိတာတွေတော့တတ်လို့ရတယ်ဆိုတဲ့အိဗေကရပါတယ်။ပြီးတော့ဥပုဘ်နေမှာဘာဆိုခိုင်းသေးတုံးလို့ဆိုတဲ့အခါကျတော့ငါဟာဘသူနဲ့မှမပတ်သက်ဘူးဘသူဟာမှမဟုတ်ဘူး။တခြားလူဟာလည်းငါနဲ့မဆိုင်ဘူးငါရဲ့ဟာငါရဲ့ဆွေမျိုးမဟုတ်ဘူးလို့နှုတ်ကနေဆိုပြီးတော့စောက်တရားတယ်တဲ့ဥပုဘ်စောက်တရား နာဟံကွာစနိကတ္တစီကိစ္စနတ္တတိပါဠိလိုကြတာနာသမမကွာစနိကိစ္စနတ္တတိအဓိပ္ပာယ်ကတော့ငါဟာဘသူရဲ့မှចောင်းကြဆိုင်ရမယ်လူမျိုးမဟုတ်ဘူးတခြားလူတယောက်ဟာလည်းငါရဲ့ចောင်းကြဆိုင်ရမယ်လူမျိုးမဟုတ်ဘူးငါအမျိုးလည်းမဟုတ်ဘူးဘာမှမတော်ဘူးဆိုတဲ့ ဒီအဋိဋ္ဌံချက်ကိုဆိုရတယ်တဲ့အဲ့ဒီဥပုသ္စောင်းတဲ့နေ့မှာဒါနိဂန္ဓာတွေစောင့်တဲ့နေ့အဲ့တော့သူတို့စောင့်တဲ့ဟာနှစ်ချက်ရှိတယ်ယူဇနာတရားရဲ့ဟိုဘက်ကတ္တဝါတွေကိုမတတ်ဘူးလို့ဆိုတော့တချို့တ္တဝါတွေကိုတော့တတ်ခွင့်ရှိတယ်ဆိုတော့တနာရမဲ့တ္တဝါကရှိတယ်မတနာရမဲ့တ္တဝါရှိတယ်ဟောတတ်လို့ရတဲ့တ္တဝါရှိတယ်တတ်လို့မရဘူးဆိုတဲ့တ္တဝါရှိတယ်ဆို တချို့တတ္တဝါတွေပေါ်မှာမေတ္တာကရုဏာထားပြီတချို့တတ္တဝါတွေပေါ်မှာမေတ္တာကရုဏာမထားရမရောက်ပြီဘူးလားရှားသည့်အတွက်ကြောင့်သူတို့ဟာတတ္တဝါအချို့ပေါ်မှာမေတ္တာကရုဏာထားတယ်တတ္တဝါအချို့ပေါ်မှာမေတ္တာကရုဏာမထားဘူးလို့ဆိုကြတဲ့ကမမြတ်မတတဲ့မေတ္တာစိတ်နဲ့စောင့်တဲ့ကုသိုလ်ဖြစ်နေပြန်တယ်မမြတ်မတတဲ့စိတ်ဓာတ်နဲ့စောင့်တဲ့ဖြစ်နေလို့ရသော်ပြားအကျိုးမရှိဘူးတဲ့အဲ့ဒီလိုစောင့
ငါဟာဘသူရဲ့ဆွေမျိုးမှာမဟုတ်ဘူးငါဟာဘသူမှာចောင်းញ៉ဆိုင်ရမယ်ပုဂ္ဂိုလ်မဟုတ်ဘူးလို့ဆိုခိုင်းတယ်တခြားလူတယောက်ဟာလည်းငါနဲ့ဘာမှမသက်ဆိုင်ဘူးငါရဲ့ဆွေမျိုးမဟုတ်ဘူးပစ္စည်းဥစ္စာတွေလည်းငါဟာမဟုတ်ဘူးလို့ကြီးညာခိုင်းတယ်အဲ့ဒါလို့ကြီးညာပြီးနောက်တည့်ရကြတယ်သူမိသားစုတွေအားလုံးကလည်းပဲငါဒီဘသူနဲ့မှမပတ်သက်ဘူးလို့ပဇက်ကသာဆိုတာ သူအမေကအမေပဲအဖေကအဖေပဲတာသမီးကတာသမီးပဲမဖြစ်ဘူးလား
ဒီလိုပဲမသိဘူးလားအဲ့ဒါကိုအတင်းလိန်ခိုင်းရရောက်တယ်တဲ့မြတ်စွာဘုရားဘုဒ္ဓဝါဒကရှောင်းရမဲ့အစာဘုဒ္ဓဝါဒဆိုခိုင်းတာနဲ့တူးနေတယ်ငါဟာဘယ်သူနဲ့မှမပတ်သက်ဘူးဘယ်သူရဲ့ဆွေမျိုးမှမဟုတ်ဘူးဆိုတာကလိန်နာခြင်းတစ်မျိုးဖြစ်နေတယ်တဲ့ဘုဒ္ဓဝါဒကိုဆိုခိုင်းရရောက်တယ် နောက်တည့်ရဲ့ဥပုပ်ကထွက်တဲ့အခါကျတော့အိမ်မှာသူရှိတဲ့ပစ္စည်းတွေခုနကတုန်းကတော့ခြေညာထားတယ်ငါနဲ့ဆိုင်တဲ့ပစ္စည်းမရှိဘူးလို့ငါဟာမဟုတ်ဘူးလို့ခြေညာထားပြီမဲ့လို့မပြောမပြုတ်နဲ့အဲ့ဒီခြေညာထားတဲ့ပစ္စည်းတွေကို तू ကယူသုံးတယ်ဒါသူပစ္စည်းကိုအရမှာတော့ဟုတ်ကဲ့အဲ့ဒါလိုယူသုံးတယ်ဆိုလို့ရှိရင်ဘာဖြစ်တုံးအဋိဏာဒါနမဖြစ်ဘူးလား အဲ့တော့ခြေညာထားတဲ့ပစ္စည်းကိုသူကနောက်တည့်ရမှာဘာသူမှမပြောဘဲနဲ့ယူပြီးတော့သုံးလို့ရှိရင်အဋိဏာဒါနဖြစ်တယ်တဲ့။ဟောလိန်နာမှုဘုဒ္ဓဝါဒလည်းဖြစ်တယ်။မပေးတဲ့ပစ္စည်းကိုသုံးတာဖြစ်တော့ကြောင့်အဋိဏာဒါနလည်းဖြစ်တယ်။ဒါတွေကရှောင်ကြဉ်ရမယ့်အစာဒီအတိုင်းကျွလုံမိရတာဖြစ်နေတဲ့အတွက်ကြောင့်နိခန္ဓာတွေစောင့်တဲ့ဥပုဘ္ဟာ ยีเสียแล้วก้าวเนี่ยอโจแล้วไม่ใช่รู้เนี่ยสอบยาติโลฮอดเนาะเออโลกมาภาษาเตียรี่อ่ะดิโลเว้ឧបုပ်ကိုအမျိုးမျိုးစောင့်ညာအမျိုးမျိုးစောင့်ညာឧបုပ်นี่ตําหมัดปုံเนี่ยก็แล้วตะอุเนี่ยตะอุไม่ดูឧបုပ်สောင့်ညာจริงแล้วไม่ดู โหระเมษวาเนี่ย อริยะอุปัฏฐะห์လို့ခေါ်တယ်သူတော်စင်တွေစောင့်သုံးတဲ့ဥပုပ်ကတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့ဘယ်လိုဟာတော့ဆိုရင်ညစ်နွမ်းနေတဲ့စိတ်ကိုဖြူစင်အောင်ကြိုးစားမှုပဲဥပုပ်ဆောင်ရင်ညစ်နွမ်းနေတဲ့စိတ်တွေကိုဖြူစင်အောင်ကြိုးစားပြီးဖို့လိုအပ်တယ်ဖြူစင်အောင်ကြိုးစားရမယ်ဥပုပ်ဆောင်နေအဲ့တော့အရိယဥပ္ပဒ္ဒထဆိုတဲ့နေရာမှာ စိတ်ကိုဖြူစင်အောင်လုပ်ရစိတ်ကိုဖြူစင်အောင်လုပ်ရရှစ်ပါးသီလစောင့်တည်လိုက်တယ်ပါဏာတိပါတာဝေရမဏိသိက္ခာပရံသမာဓိယရှစ်ပါးသီလစောင့်တည်အဲ့ဒီမှာဥပုသေကဘယ်လိုနှလုံးသွင်းရမလဲလို့ဆိုလို့ရှင်ပါဏာတိပါတာဝေရမဏိသိက္ခာပရံသမာဓိယပဲသူ့အသက်ကိုတတ်ချင်းမှရှောင်ကျင်ပါတယ်ဆိုတဲ့နေရာမှာ သူနှလုံးသွင်းရမှာကဘာလို့ဆိုရင်အေးလောကမှာရှိတဲ့သူတော်စင်တွေယဟန္တာပုဂ္ဂိုလ်တွေဆိုတာသူတစ်ပါးအသက်ကိုတတ်ချင်းမှလုံးဝရှောင်ရတယ်ရှောင်ယုံနေမကဘူးတတ္တဝါတွေကိုရိုက်ပုတ်ညင်းစဲချောင်းဖြစ်တဲ့ဒုဒ္ဒါစတဲ့လက်နဲ့တောင်မထားဘူးပါဏာတိပါဒအမှုကိုရှက်ကြတယ် တတ္တဝါတွေပုံမှန်နဲ့တနာတယ်ကရုဏာထားတယ်မေတ္တာထားတယ်ဟောယဟန္တာပုဂ္ဂိုလ်ရဲ့စိတ်ထားအဲ့လိုရှိတယ်เนาะမှန်ပါဗျာဥပုသေတယောက်ကလည်းပါဏာတိပါတာဝေရမဏိသိက္ခာပရံသမารိယမိလို့စောင့်တည်လိုက်လို့ရှင်ယဟန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထားမျိုးထားတာပဲဒါတူတူပဲယဟန္တာပုဂ္ဂိုလ်တွေထားတဲ့စိတ်ထားမျိုးဒီကနေ့ငါထားရပြီလို့သူ့စိတ်ထဲမှာဉာဏ်မှုဝန္တာမှုဉာဏ်မှုတွေဖြစ်
ถ้าบลาอุทัยเป้ชื่อตรงตูรอเส้นนี้หาตุญญะตะกูไม่ตักกูดีกะนี้งาตูรอเส้นนี้เลุเตไดงาไล่พี่รอจินตรงเมตุญญะตะกูไม่ตักกูอ๋อดีโลตะคู่สิตะคู่สิอะไดนาดานาเวรมณีตัยขะปรันตมาริยามิตูรวะบะเป้เดเปสสีโกปัญชิมะเป้เดเปสสีโกนี้อะเมียวๆเนี่ยย้ายอยู่ชิ้นสรังงาไม่เลุผู้ช่างเจนเน เอ้ดอกมาชื่อเดยันดาโลขอเดตูรอเซนปกโกตุปกโกญัตติหาแล้วเวตูญัตติสีโกเปรอมมาอยู่เลยไม่ใช่จ้ะบุเดเอริปกโกริอัจฉินเตยาโหดีกะนี้งาไล่ดาพี่รอจินตรงยะเดโหสိတ်แท้มาอาเดตยอผิดล่ะจีนูล่ะเดวันตาล่ะ
ตัวเราก็เนี่ยอัจฉิญโหอึดอยู่พี่แล้วจิตต้องยาได้สรุปดีอัจฉิญอย่างตัวเราก็ไม่ผิดหรอกกูก็เลยไม่ดีอัจฉิญถ้าว่าเราไม่จิตไหนเราไม่ดีกรณีที่จิตเนี่ยยาได้สรุปยันดาเยจิตเนี่ยอัจฉิญမျိုးโหดุฤทธิ์จิตอ่ะมีรู้สึกวันตาเสียไม่กล้ามูล่ะเอริรู้สึกถ้าမျိုးเนี่ยด้วยพี่แล้วอุปสงค์อ่ะมั้ย ထို့တူပဲအပြံမစရိယာဝေရမဏိသိက္ခာဗရန္တမာရိယယဟန္တာပုဂ္ဂိုလ်တွေဟာမမြတ်သောမေထုံအကျင့်ဆိုတာကိုရာသပန်ရှောင်ကျင်ကြတယ်ထို့ယဟန္တာပုဂ္ဂိုလ်တွေရှောင်ကျင်တယ်လို့ငါကလေးပဲဒီကနေ့ဒီရက်မှာရှောင်ကျင်လိုက်ရပြီဟောစိတ်ထဲမှာဝမ်းသာတယ်စိတ်တယ်ယဟန္တာပုဂ္ဂိုလ်တွေကိုအတုလိုက်ပြီးတော့ကျင့်သုံးတယ် တခုချင်းတခုချင်းသိက္ခာပုံတွေမုဒ္ဒဝါဒဝေရမဏိသိက္ခာပရန္တမာရိယာမိယဟန္တာပုဂ္ဂိုလ်တွေဟာဘယ်တော့မှလိမ်ပြောနေမရှိဘူးမုဒ္ဒဝါဒကရှောင်ကျင်ကြတယ်ဒီကနေ့ငါလည်းပဲမုဒ္ဒဝါဒကရှောင်ကျင်ရပေပြီယဟန္တာပုဂ္ဂိုလ်တွေကိုအတူယူပြီးတော့ကျင့်သုံးရတယ်လို့စိတ်ထဲမှာအာရဝန္တာဖြစ်ရစိတ်ထဲမှာကြည်နု ထို့တူပဲသူရာမေရယမေဇပမာဒဌာနဝေရမဏိသိက္ခာပရန္တမာရိယာမိဆိုပြီးတော့စောင့်တည်လိုက်ယန္တာအရှင်မြတ်များသည်ဘယ်တော့မှမူရစေဝါ၃၀တာမျိုးမရှိဘူးတဲ့ငါလည်းပဲဒီကနေ့ယန္တာပုဂ္ဂိုလ်ကြီးချင်းတဲ့အချင်းမျိုးကိုလိုက်နာပြီးတော့ကျင့်သုံးရပြီလို့စိတ်ထဲမှာဝမ်းသာကြည့်ဘူးဟောယန္တာလေးဆိုအမတန်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးရဲ့အချင်းမျိုးကိုလိုက်ပြီးတော့ကျင့်ရတယ်ဆို ได้อเส้นตั้งมาหมดเว้ยเนี่ยหอกกะโกจินเตยอาภิญโกกูเม็ดติบิ่แล้วไอ้ดุส่องตรงอ่ะมั้ยเนี่ยที่อุโบสถเนี่ยครับนอกแต่คันวิกาลโภชนาเวรมณีไตขะปรันตมาริยามิโซไล่แต่คันอ๋อยะหันดาอาชิญญะมะหาดันเนี่ยตะไฉนตาพุ่งมีต้องส่องเนาะหมู่จะได้ มนต์ล้วยได้เฉยมาแล้วไม่พ้นไปหูญาณนี่ษาแล้วไม่ชิมพ้นไปหูญาษาแล้วไม่พ้นไปหูนั้นเนี่ยป้ายตะไฉนตาพ้นไปတော့หมู่จะได้งาแล้วเวทีนี้ยันน่ะปกโกฤาอัจฉิญโหไล่ไปแล้วจินต้องยะได้สิทธิ์แท้มาวันตาเออพระพุทธบาตาก็ญาณนี่ไม่ษาหูรู้สรแต่ๆอังคขันธ์น่ะไม่หอบหูเนาะตะแต่อังคขันธ์น่ะไม่หอบหู တကယ်သူတော်စင်ပုဂ္ဂိုလ်တွေဟာညစာကိုရှောင်ကြတယ်ဘာဖြစ်လို့ညစာကိုရှောင်တယ်လို့ဆိုလို့ရှိရင်အတိတ်ဖြစ်ကညစာစားခြင်းအပြင်လူတွေမှာအစာဝလာတဲ့အခါမှာအိတ်ချင်ထိုင်မိုက်မှုတွေပို့ပြီးတော့မများဘူးလားများပါဘူးများတယ်တန်ဖိုးရှိတဲ့ညအခါမှာဖိုင်လေးလေးနဲ့အိတ်ဖို့ပဲကြိုးစားတော့မှာပေါ့ ไอ้ตัวเราเส้นตัวเราเหมี่ยมๆอ่ะญะอคาอ่ะตึกตันโพชื่อเลยอยู่ซะจ้ะแต่เจ้าหมดลูกไอ้อเนเนอ่อนเลยญะษาโหไม่ซ้าเว้เนี่ยมันนั่นแน่ซ้าเว้ซ้าเลยนอกตะคู่อ่ะญะษาซ้าเว้ญะษาซ้าเว้ญะนี่ซ้าซ้าเว้ဆိုလို့ရှင်วิยาวิสสารีโหไม่เลิกอ่ะกูล่ะครับเชยอ่ะเว้เปี่ยวอ่ะเว้ทําไมมวยเปลี่ยนอ่ะเว้เสียอ่ะเว้ဆိုเนี่ยวิยาวิสสาร เอ้ไม่เฉ็บป่าวสายตั้วมั้ยสุแล้วตั้วอ่ะตีตาเว้ยหอกล่ะซ้าปี้ๆสุดาเนี่ยใบเล้ตั้วไปนี่ใบเล้ตั้วเนี่ยไอ้พวกเวสิ้นซาတော့มาเว้ยตําโบชิปี้တော့ตึกใสญิงตะแต่ญะจันเล้โหอฉิงผ่องปิดผู้เว้ยสิเด้กามกุงอายุสิทธิ์ดิล้อบะฤเนี่ยอ๋อไอ้ไล่จ๋าปี้ตรุเซนตรุญัตติก็တော့อะไรหลุหมอบผู้ သူတို့ပြောတာနတ္တဝသူပိတုံဟောတိရတ္တိနက္ခတ္တမာလိနီညအခါမှာဆိုတာကောင်းငင်ကိုမော့ကြည့်လိုက်လို့ရှင်အမတန်မှကြည်နူးစရာကောင်းတယ်ကောင်းငင်မှာလာတို့နက္ခတ္တကျေတရားတွေရှိမနေဘူးလားရှိပါဘူးဗျာနေခါမှာကြည့်မယ်ဆိုလို့ရှင်နေကြီးကလွဲလို့တခြားမမြင်ရဘူးညမှာကြတော့အလွန်လှပတဲ့နက္ခတ္တဒီဟိုနားကဝင်ဝင်လဲလဲဒီနားကဝင်ဝင်လဲလဲနဲ့ အလွန်လှတဲ့ညအခါကိုလူတွေကအိပ်ပြီးတော့ဖြတ်ကျော်ပလိုက်ကြတယ်မိထားလိုက်ကြတယ်ညရဲ့အလှကိုလူတွေမသိကြဘူးတဲ့နော်အများစုကလူတွေမသိကြဘူးဒါကြောင့်မို့လို့သူတော်စင်သူတော်မြတ်တွေက
Nada wa tubito hodi rati nekata malini. Nyasura are neka pandi ne sandaje alon lare nyakasura. Epo moho puri. Padisekitu me wita. Nyasura koye kokoku tende social video. Agudo diari ke ang. Kilidari ari ga nomya ang. โจซาผู้ก้าวเนี่ยเฉิ่มขึ้นไปบาเปลือรู้สรญาสรญาติอุรุวะแลเอชันเนี่ยณีโลไม่ปูเอเมียเด้ณีคามาโลลูดันนี่งัดตันนี่สุญญันนี่ราไม่ใช่ญาคาสรใต้ไส้เด้หอกล่ะใต้ไส้ใหญ่ตะพี่รอเอชันพี่ตันโหชื่อเด้เฉิ่มนี้ตะคู่ไอ้พี่รอဖြတ်จ่อเป็ดไล่ตาเด้อสาสาถาโลชิ ဒါကြောင့်မို့လို့ညကိုမစားရဘူးဆိုတော့ဝိကာရဘောဆန္ဒဆိုတံဘိုးရှိတဲ့ညရဲ့တံဘိုးရှိအောင်နေနိုင်အောင်လို့ရှိရတဲ့ကိစ္စတစ်ခုပဲเนาะအေးဒါကြောင့်မို့လို့ရဟန္တာပုဂ္ဂိုလ်တွေဟာညခါမှာ၃ဆောင်ခြင်းမရှိကြဘူးမွန်လွဲတဲ့အချိန်မှာ၃ဆောင်ခြင်းမရှိကြဘူးငါလည်းပဲဒီကနေ့ရဟန္တာပုဂ္ဂိုလ်ရဲ့အကျင့်တိုင်းလိုက်နာခြင်းသွားပြီလို့စိတ်ထဲမှာဝမ်းသာချီးလုပ်ပြီးစောင့် นิสสาဆိုတာကိုကိုယ်တိုင်ကတယ်သူများကိုကပြတယ်သူများကတာကိုကြည့်တယ်ဒါတွေကစဉ်းစားကြည့်လိုက်မယ်ဆိုလို့ရှင်တက်တက်ပျော်ဖို့ပဲမဟုတ်လားကိုယ်ကကပြတာလည်းပဲကိုယ်ကတာကိုသူများတွေသဘောကျစေခြင်းနဲ့သူများကတာကိုကြည့်ပြီးတော့လဲကိုယ်ကသဘောကျခြင်းနဲ့ဟောဘာတွေဖြစ်တာတော့လောဘတွေပဲဖြစ်တာ ခိတာဆိုလို့ရှင်လေကိုယ်ကတာတာရရာနဲ့အတန်လေးနဲ့တခြင်းဆိုပြတယ်တော့ဘုံသူများဆိုထားတဲ့တခြင်းကိုနားထောင်တယ်ဒါလည်းပဲအာယုံရတာကိုခံစားတဲ့လောဘတွေပဲဖြစ်တာပဲเนาะဝါဒိတကိုယ်တိုင်တီးတယ်ဒုရိယတွေကိုယ်တိုင်တီးတယ်တော့ဘုံသူများတီးတာကိုနားထောင် นิสสากีตาวาริตาวิตุกาทัตตนาเตยธรรมရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲဆိုတာဘာလို့ဆိုရင်မြတ်စွာဘုရားကအကုသိုလ်ဆိုတာမဖြစ်စေနဲ့ကုသိုလ်ကိုဖြစ်အောင်လုပ်ဆိုတော့အကုသိုလ်မဖြစ်စေနဲ့ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့မစัจจင်ဘူးလားအဲ့ဒါကြောင့်မို့လို့ဝိတုကာတัตตนาလို့ပြောတာเนาะ တချို့ကပွဲကြိုက်တဲ့လူကပြောသေးတယ်ကြည့်တိုင်းဘာဝနာမကြည့်တတ်ကတဏှာဆိုပြီးတော့နေသူတို့ဘာဝနာဖြစ်အောင်ကြည့်တယ်လို့ဒီလိုကြံခံပြီးတော့ပြောတဲ့လူကရှိသေးတယ်เนาะသို့တော့ကြည့်တယ်ဆိုရင်ဘယ်လိုစိတ်ဖြစ်တယ်ဆိုတာကိုယ့်ကိုယ်အသိဆုံးပဲအဲ့ဒါတွေကိုမကြည့်ဘူးတဲ့လူရဲ့စိတ်ကိုတွေးဝေမိန်မောစေတတ်တဲ့အရာတွေကိုကြည့်ရှုခြင်းနားထောင်ခြင်း ဒါတွေကနေရှောင်ကျင်လိုက်တယ်ဆိုတော့ဟောရဟန္တာပုဂ္ဂိုလ်တွေရှောင်ကျင်တဲ့အတိုင်းငါလည်းပဲဒီကနေ့တန်ဖိုးရှိတဲ့အချိန်ကိုတန်ဖိုးရှိရှိကောင်းတဲ့အရာတွေနဲ့အချိန်ကုန်မှုကြိုးစားရတယ်လို့စိတ်ထဲမှာဟောတယ်လို့တွေးတော်ဆင်ခြင်ရမယ်နောက်တစ်ခုကမာလာခန္ဓာဝိလိပနဓာရဏမန္တနဝိဘူတနထာနာကြည့်ပန်းပန်နေဆိုတာ ကိုကိုကိုအလှဆက်တာသို့မဟုတ်သူများမြင်လို့ရှင်လေကိုကိုတတ်မဲ့အောင်လုပ်တာကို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 လည်းတတ်မဲ့စေတယ်သူတစ်ပါးကိုလည်းကိုပကိုကိုလည်းတတ်မဲ့အောင်လုပ်တယ်သူတစ်ပါးကိုလည်းတတ်မဲ့စေတယ်နတ်သားတွေလိမ့်ချန်လိုက်သည့်အတွက်ကြောင့်ကိုကိုကိုကလည်းအနံ့ပေါ်မှာကြိုက်တယ်သူများကအနံ့ရရင်လည်းပဲလောဘဖြစ်စေတယ် ไม่กัดโตปองดาโรไล่ในอาการมาแล้วกูโกตายาพี่รอลောบาผิดสิเดตูระบ้าก็เมียนแล้วลောบาผิดสิเดสรอกจิดาริแล้วอกุตุผิดสิเดอาการนี้จิเป็นหมดล่ะตามันนี้สินมาไม่ช่องได้ไปแม้ลูกอุโบสถเนี่ยมาดาริกูเผยชาผิดไล่เดสรแต่อดิเปนเนี่ยมาลากันดาวิริปนะฐานะมันตนะวิปุตนะฐานะเวรมณีสุบิรอ๋อ ยะหันตะปกโกริหายะเสปันมิมิโกหล่าอ่องปองตัสสะเสนามะลุขุตุระบ้าริตัดแม่อ่องมะลุขุ
ปุ๊กมันอันใดกุกุกุตันตันจัญญังก็เลยหนีราไว้สิเด้ตะเมนลุถาอยู่ไม่ลุกกูรู้สึกว่าตันตันจัญญังเนาะหนีอ่ะบ่เยโมชูพี่รอตันตันจัญญังหนีอ่ะมั้ยตันตันจัญญังหนีถาได้ปูตั้วพี่ဆိုလို့ရှင်ตะเมอ๋องลุถาเว้ยဟုတ်กะล่ะตันตันจัญญังหนีอยู่อนันต์แต่เปี่ยวอยู่ลุถาด่าတော့ลุเต็นเนี่ยกิษาตะคู ဘာဖြစ်လို့တော့ဆိုလို့ရှိရင်လူရဲ့ခန္ဓာကိုယ်ကမတင့်တယ်ရွံစပွဲဖြစ်တဲ့အရာဖြစ်တယ်အဲ့ဒီမတင့်မတဲ့ရွံစပွဲဖြစ်တဲ့အရာကိုပျောက်ယုံမြရေမိုးချိုးတယ်ဒီလိုလုပ်တယ်တန်တန်ပြန်ပြန်နေတယ်ဒါကရိုးရလုပ်တာအဲ့ဒီတန်ပြန်မှုတွေပို့ပြီးတော့လှောင်အောင်ပြင်တာတို့ကြတော့ဟောလောဘပါလာပြီပေါ့ လောဘပါလာပြီသဝိရာဂလို့ခေါ်တဲ့အရေးပေါ်မှာတတ်မဲ့တဲ့စိတ်တွေအစင်းတရံပေါ်မှာတတ်မဲ့တဲ့စိတ်တွေအလှပြင်တဲ့ပေါ်မှာတတ်မဲ့တဲ့စိတ်တွေအဲ့ဒီစိတ်တွေနဲ့လှုပ်တာဖြစ်တော့လောဘတွေတိုးပွားပြီးတော့မလာဘူးလားမလာပါဘူးမိမိကိုယ်တိုင်လည်းလောဘတွေတိုးပွားလာတယ်သူတစ်ပါးကိုလည်းပဲလောဘတွေတိုးပွားစေတယ်ဆိုတော့ကုသိုလ်တွေတိုးတာလားအကုသိုလ်တွေတိုးတာလား အကုသိုလ်တိုးတဲ့အလုပ်ဆိုလို့ရှင်မကောင်းတဲ့အလုပ်လို့ဒီလိုတတ်မှားရတယ်။ဒါကြောင့်မို့ဥပုသ္စောင်းတဲ့နေမှာအဲ့ဒီလိုမဖြစ်ရအောင်လို့ထိသိမ်းစောင့်ရှောက်တယ်။ရဟန္တာပုဂ္ဂိုလ်တွေဟာအခုကဲတော့ကိုယ့်ကိုယ်အလှပြင်းခြင်းဆိုတာမျိုးတွေကိုလုပ်တော်မူကြဘူး။ငါလည်းပဲဒီကနေ့ရဟန္တာပုဂ္ဂိုလ်တွေလို့လိုက်နာကျင့်သုံးရပေမည်လို့စိတ်ထဲမှာဝမ်းမြောက်ကြည်လို့မှုနဲ့နေရမ
Sadena, Mahadena. Kanaji jere nia jidibu. Kanaji jere nia, Osadena, sir. Natown do I dare me and Biro. Kankan jide nia jide, a mean jide, my eight ham you. Mahadena, sir. Ever done two charret nia jide, my eight ham you. Daga Zenkan Biro, eight day. ไอ้ญาติကိုကြီးညွှန်ပြီးတော့ပြောတာเนาะစင်ခံပြီးတော့အဲ့တဲ့အဲ့ญาတွေမှာမအိပ်ဘူးတဲ့အဲ့ဒါမျိုးကိုမတုံးမဲ့ညံ့တော့နေရာမြတ်တော့နေရာလို့ဆိုတော့ဂိန်ခံကြီးတဲ့ဟာတွေမလုပ်ဖဲနဲ့ တချို့ကအိယာကိုတည်တည်ချာချာခန်းနာအောင်ပြင်ပြီးတော့ထားတာရှိသေးတယ်လေတည်တည်ချာချာကိုခန်းကနာနာဆိုဖာကြီးတွေနဲ့အလှပြင်ပြီးတော့အိကြတာရှိသေးတာပေါ့အဲ့ဒါလို့အလှပြင်ပြီးတော့ခန်းကနာနာကြီးအမတန်မြင့်ပြီးတော့တကယ်မင်းဆိုးရာဇာတွေတတိတချေတတိတဲ့ကျွဲတွေတုံးတဲ့အတုံးမျိုးတွေနဲ့တုံးပြီးတော့ဂိန်ခန့်ကြီးတဲ့နေရာမျိုးမနေပါဘူး โอ้ဥစ္စာတည်းနာမာတည်းနာရဟန္တာပုဂ္ဂိုလ်တွေဟာဒီတိုင်းကျင့်သုံးရတယ်ကြည်လေမြတ်စွာဘုရားသခင်ကိုရောမြတ်မင်းသားဘဝတုန်းကအဲ့လိုဂိန်းခန်းရှိတဲ့အမတန်မြင့်တဲ့နေရာတွေမြတ်တဲ့နေရာတွေကောင်းတဲ့နေရာတွေမှာနေလာပြီပဲလို့တောထွက်ပြီးတော့တရားကျင့်တဲ့အခါကျတော့တိပ္ပံအောက်ဒီတိုင်းထိုင်တာမဟုတ်လားအိစရာရှိလေတိပ္ပံအောက်မှာပဲဒီတိုင်းပဲလေ ဖျားဖြစ်တော်မူတဲ့အခါတော်မှကြီးပါလားတုတ်တိယဆိုတဲ့ပုံနာကလူလိုက်တဲ့မျက်ရှိဆုပ်ကိုဖြန့်ခင်းပြီးတော့ထိုင်တာလေမျက်ခင်းလေးပေါ်ထိုင်တော့မျက်ခင်းလေးဆိုတော့အလွန်အေးတာအဲ့ဒီမျက်ခင်းလေးပေါ်တွေ့ရသည်ကဆုံးလာကြီးဆိုတော့မျက်ခင်းလေးပေါ်ထိုင်လိုက်ရရင်မျက်စိမ့်စိမ့်လေးပေါ်မှာအမတန်အေးအဲ့ဒီပုံမှာတင်းမြင်ခွေးထိုင်ပြီးတော့မျက်စွာဘုရားရဲ့အလောင်းတော်မှာတရားဓမ္မရှုရင်
เออหลุยโยโยนี่เนี่ยจิตใจเจ้าก็หนีตัวเนี่ยอันนี้ไทยမျိုးอ่ะยานะปกปุริจิตตรงตะหนูไล่ตาจิตตรงอย่างบีบีหลุสิทธิ์แท้มาวันตาจิตตรงหมู่ဖြစ်ရမယ်လို့ဒီလိုဆိုတာเนาะအဲ့ဒါလို့ရှင်းပါသေးလားဟိုတခုစီတခုစီစောင့်တီးပြီးတော့จิตตรงချင်းစိတ်แท้ကဒီအတွေးလေးတွေเนี่ยမှန်ကန်တဲ့အမြင်ကလေးတွေเนี่ยစောင့်တုံးเนี่ยဥပ္ပဟာအလွန်အကျိုးကျေးဇူးများတဲ့ဥပ္ပဟုတ်လို့ဒီလိုပြော
No, Dika Aji, who saw me the Bogo de Yaha? Say ye, and ye jiri, Mapshe, who saw Nagaro, Chi? A Dika say, and ye jiri, Mapshe, on, look tar, so we met Kayaga moon, and was he gonna move Majulon, tain the entire Adi. A Dika Aji and Seiko, Matain the Era Yamalu, Seiko, tain night on. Who saw the Bogo, Pa Ayonetni Yamale? พระอายุเนี่ยเนี่ยมาเลยสิญิญญะเตปกุริยานมัตติจัมมุปอตถะญิญญะเตปกุเนี่ยเนไนอองจูษาญิญญะเตปกุสรว่าบดุပြောတာလို့ဆိုဖះဥပ္ပောဆောင်เนี่ยဥပုတ်တေတယောက်ဟာဖះကုံတော်ကိုနှလုံးသွင်းပြီးတော့နေရမယ် ကုန်းတော်ပရိစိတ်တယ်ဆိုပြီးတော့စိတ်ကြတယ်ကုန်းတော်ပရိစိတ်တဲ့အခါမှာကုန်းတော်ပေါ်စိတ်မရောက်ဖက်နဲ့ပတိပတ်အရေအတွက်ပုံမှာစိတ်ရောက်နေလို့ရှိရင်အနှစ်သာရအပြင်းတော့နည်းနည်းရောနေမှုရှိမှာပဲเนาะပတိပေါ်စိတ်ရောက်ရမှာမဟုတ်ဘူးအဓိကကတော့ကုန်းတော်ပေါ်ကိုစိတ်ရောက်ရမှာဖခင်ကုန်းတော်တွေကိုတခုစီတခုစီမိမိတတ်သည့်နားလေသလိုကုန်းတော်တွေပေါ်မှာစိတ်ရောက်ပြီးတော့နှလုံးသွင်းဆင်ခြင
ตัวเยสิทธิ์แท้มาอัญญิจีริคงโดอายุปุจิญอาภิเศษโจตันเส้นไล่ตาพระองค์ก็อายุปุบิรจินุได้สิทธิ์ปอล่าได้วันตาได้ปิติฤทธิ์ဖြစ်တယ်အဲ့ဒီပိတိကိုဝိပဿနာရှုလိုက်မယ်ဆိုရင်တမက်တဖို့ရသွားနိုင်နေတယ်အဲ့ဒါလို့တမက်တဖို့ရသွားတဲ့ပုဂ္ဂိုလ်တွေလည်းများများစွာရှိတယ်အဲ့တော့ဥပ္ပဆောင်ရင်ကနေပြီး တော့ ยัสสวะพะยาคงโกอายุปุบิรเนมเลยဆိုလို့ရှင်အဲ့ဒီဥပ္ပုကိုဖြံမှုပောဒထာတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်เนี่ยအတူနေပြီးတော့စောင့်သုံးတဲ့ဥပ္ပုတဲ့ဒီလိုဖြစ်ဖို့လို့လေเนาะနောက်တစ်ခုကြတော့ဘုရားကုံကိုအာယုံတော့မပြုတ်ဘူးဘာကိုအာယုံပြုတ်တော့ဆိုလို့ရှင်ยัสสวะพะยาဟောကြားထားတဲ့မိမိတိတဲ့တရားတွေသို့မဟုတ်တရားရဲ့ဂုံကြီးတွေကိုစဉ်းစဉ်းစားပြီးတော့နေတယ် တရားရဲ့ဂုံကြီးတွေမြတ်စွာဘုရားဟောတဲ့တရားဟာတကယ်မှန်ကန်တဲ့တရားပဲအမှန်တိုင်းဟောတာဖြစ်တယ်သက်ခါတမမှန်ကန်ကန်ဟောတဲ့တရားဖြစ်လို့ဘုရားဟောတဲ့တရားဟာကြားနာလိုက်ုံမဲ့အပူစင်တယ်ကျင့်လိုက်လို့ရှင်လည်းချမ်းသာတယ်ကျင့်ပြီးလို့ရှင်လည်းပဲနိဗ္ဗာန်ထီအောင်ကောင်းကျိုးချမ်းသာတွေပေးနိုင်တယ်လို့ဟော นายုံเนี่ยပဲအပူပန်မှုတွေကင်းသွားတယ်ဒီတရားမျိုးမြတ်စွာဘုရားဟောတယ်လို့ဓမ္မရဲ့ဂုံကြီးတွေကိုတွက်ခါတာတို့တန်ဋိဋ္ဌိကတို့အာဂါလိကမိမိနားတယ်လို့ဆင်ញင်ပြီးတော့စဉ်းစားပြီးဥပုသောင်းမယ်ဆိုလို့ရှင်ဘုပ္ပုကိုရဲ့စိတ်တွေဟာတရားနဲ့အတူရှိနေသည့်အတွက်ကြောင့်တရားကုံကိုအာယုံပြုရင်တရားကုံနဲ့မကောင်းတဲ့စိတ်တွေကိုဆေးကြောပြစ်ရမရောက်ပေဘူးလား အဲ့ဒါလို့ဆေးကြောပြစ်လိုက်လို့စိတ်တက်ကလေးဖြူစင်ကြည်နူးပြီးတော့ဝန္တာကြည်နူးတဲ့စိတ်တွေဖြစ်လာတယ်တဲ့အဲ့ဒီဝန္တာကြည်နူးတဲ့စိတ်ကလေးတွေနဲ့နေလို့ရှင်ဓမ္မဥပောဒထတရားကုံကိုအာယုံပြုပြီးတော့နေတာစောင့်သုံးတဲ့ဥပုဘ်လို့ဒီလိုခေါ်တယ်ထို့တူပဲတန်ဃာတွေရဲ့အရိယာတန်ဃာတွေရဲ့ဂုံတွေအရိယာတန်ဃာတွေဆိုတာတုပ္ပတိပန်သော မကန်တဲ့အကျင့်နေကျင့်နေဥစ္စပတိပန်တော့ဖြောင့်မတ်စွာကျင့်နေညာယပတိပန်တော့နိဗ္ဗာန်လမ်းကြောင်းပေါ်ရောက်တဲ့အကျင့်မျိုးကျင့်နေတာမိစေပတိပန်တော့မကန်တဲ့အကျင့်နေကျင့်နေလို့ဟောဒီလိုကျင့်ကြံကြိုးကိုအထောက်မှုအပိုင်းကဆင်ခြင်စဉ်းစားတာအာဟုနေရောပါဟုနေရောအဲ့ဒီအကျင့်တွေကိုအောင်မြင်မြင်ကျင့်ထားသည့်ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်အာဟုနေရအဝေးကယူလာတဲ့ပစ္စည်းတွေနဲ့ ပူဇော်တိုက်တဲ့ပုံကိုယ်တွေပါဟုနေရအိမ်မှာဧည့်သည်တွေပါလိုက်ကျွေးဖို့ဆိုပြီးတော့အစင်းနဲ့ထားတဲ့ပစ္စည်းဥစ္စာတွေနဲ့ကျွေးမွေးတဲ့ပုံကိုယ်တွေလို့ဒီလို
ตางะกงนี่ก็ตะคู่สิตะคู่สิอายุบิ๊บพี่แล้วสร้างช่องมั้ยဆိုလို့ရှင်ตางคู่ป้อตะถะโหลขอเลยตางะกงอายุบิ๊บพี่แล้วจีนูวันตาได้สิทธิ์เนี่ยนี่ ထုတ်တူပဲတိလကိုအာယုပြုတ်ပြီးတော့ကိုယ့်ရဲ့စိတ်အငြိအကြေးတွေကိုဆေးကြောဖြစ်တယ်နောက်တစ်ခုကဒေဝတာနုဒတိဒေဝတာနုဒတိဆိုတာနတ်တွေကိုတတိယတာကိုပြောတာမဟုတ်ဘူးဒေဝတာနုဒတိကနတ်တွေကိုနှိုင်းရှင်စရာပြုတ်ပြီးတော့ဆင်းရဲနာဘယ်လိုဆင်းရဲနှုံးဆိုရင်အေးကောင်းရံသူကတိရောက်သွားကြတဲ့နတ်တွေဟာ အခုငါမှာတရားတရားရှိတယ်အဲ့ဒီတရားတရားမျိုးရှိသည့်အတွက်ကြောင့်သူတို့နတ်ပြေရောက်ကြတာငါမှာလည်းပဲဒီတရားတရားတွေအခုဖြစ်နေပါလားလို့ဒီလိုတွေးတာဟုတ်ကဲ့လားသီလရှိလို့နတ်ဘဝရောက်သွားကြတာငါမှာလည်းအဲ့ဒီသီလတွေအခုရှိတယ်တတ္တာသီလအကြောင်းမြင်ဘုဒ္ဓတရားတွေရှိလို့နတ်ပြေရောက်သွားကြတယ်ငါမှာလည်းပဲအဲ့ဒီအကြောင်းမြင်နေရှိတယ် စွန့်ကျင်မှုတွေရှိသည့်အတွက်ကြောင့်နတ်ပြေကိုရောက်သွားကြတယ်ငါမှလည်းပဲဆွန့်ကျင်မှုဆိုတဲ့ဂုဏ်တွေရှိတယ်အတိပညာရှိသည့်အတွက်ကြောင့်နတ်ပြေကိုရောက်သွားကြတယ်ငါမှလည်းပဲအဲ့ဒီအတိပညာတွေရှိတယ်လို့နတ်တွေရဲ့ဂုဏ်ကြီးတွေကိုစဉ်းစားပြီးတော့ကိုယ်မှရှိတဲ့ဂုဏ်တွေနဲ့နှိုင်းယှဉ်ပြီးတော့ဂျင်နူးဝန္တာတဲ့စိတ်ကလေးဖြစ်တယ်ဟုတ်ကဲ့လားအဲ့ဒါလို့ဂျင်နူးဝန္တာတ
Edelu Ubogu, Song Donga, Melu, Yasam Yaga, Hojari. Edelu Hojabido. Dilo Song Dong like the Ubo yet, a Chu Jesu, a Blom Yah, the Lelu solution. Emedama, Chu Jesu Yare, Payaga Nale on Belu Horos. Kabaloga yi machine, Yeranari. No. A poor and Yeranari who so like. Eddie, a poor and yet another yet dambone. The Jane has only had a coolu, mumiate, seasoned jarre, ubo, a David, she sound like the ubo yet dambone, nice and jilly mess, so she in it. Yet another yet damboha, ubo the car sound yarre, kudu, dambo, yet such out bone bone to bone on machine, ulu pure, no? Babiello di lu pure, I don't know, so she. Ubo de Janeka sound like Lucy Lucy's aim of your net, Nazi's aim, Nachanari, Ubina. Oh, Nachanari is Eddie Yeranari et Dambore Gide, Hoka. Ubo can lead a car sound like her net. Dibogoha Luchana de Talonet Nachana Luchana Sura Nachana net Nice and like Lucy, Bahama Biobalo dog, Chana Ducalo dog, Masu Naino. Babylon Ronzo, Sinajili Lupi ma Ningaze ma Satumari Nabi ma Deye Peshi Dira. The Danya Abjan Le Quare, Season Chanaji Abjan Le Quare. Lupi ma Nidiaso in Dowling the Nabi ma Deye Peshi Dira. No? Eri Yeti ne Dwalide Ningaya ha Satumari Nabi the Danda Kube. Eddie Yeti net dreaded a knit the town, dowering the nabi at that so. Not that they got the Phoebe, the Saddles had two daughter, net it at that demo, she liara. Chanda Dukagale, Lundia Chimare, so. Luchana and Nachana's nice and G like Messu, but nice and nine long, Nachana got that long needed more, no? Lusolution, then Gaza Lazo, Moola, whom at the Yep, she did it. Season China, Kanzara, Jane, the Aqua, the Dianale, the Aqua. So do my dear Nabi, my dear, she went down in that Nabi, my new web, she did. Hogger. Hello, Nabi, the Kuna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 , the Ubo Song, the Kubio, the Nabi, the Alon Yon, the Napsi, the Jong, Ubo Song, the Jew Jesuva, Longima, the Hello. Yes, I'm young, Hori. Daddy Magau. The Jamini got the cap yore. A Luloga machine bogori,
ละซันเสียละซุเสียละบีละกวยมาอุโบสถเนี่ยมั้ยဆိုလို့ရှင်အဲ့ဒီပုံကိုယ်တွေကိုတရားမင်းကြီးကပြောတာသူလို့တရားဘဝရောက်ချင်လို့ရှင်ယင်းတဲ့ဥပုသ်ဆောင်ညပါလို့တရားမင်းကြီးကနတ်တပင်အစီဝေးတစ်ခုမှာမိန်ငုံပြောတဲ့တဲ့အဲ့လိုမိန်ငုံပြောတာကိုမြတ်စွာဘုရားကဘာပြောလို့ဆိုတရားမင်းပြောတဲ့စကားမပြည့်စုံမှုတဲ့ဟုတ်ကဲ့ သူပြောတာကငါတို့တရားဖြစ်ချင်လို့ရှိရင်ဥပုသ်ဆောင်လို့ဆိုသူပြောတဲ့စကားမပြည့်စုံဘူးတဲ့တကယ်ပြောရမှာကတော့ယဟန္တာပုဂ္ဂိုလ်ကငါတို့ယဟန္တာဖြစ်ချင်ရင်ဥပုသ်ဆောင်လို့ပြောရမယ်တဲ့ဟောဒါကြောင့်မို့လို့ဥပုသ်ဆောင်နေဆိုတာနဲတဲ့ကုသိုလ်မဟုတ်ဘူးတဲ့ယဟန္တာပုဂ္ဂိုလ်ကသာလေငါတို့ယဟန္တာဖြစ်ချင်တဲ့ပုဂ္ဂိုလ်တွေဥပုသ်ဆောင်ကြပါလို့ဟောအတိတ်ပဲရှိလာတဲ့ ဘုရားဘာသာတို့ရဲ့ကျင့်စဉ်တစ်ခုဟာပုံပြပန်းပြမဖြစ်စေဘဲနဲ့အတိတ်ပဲရှိရှိဥပုဘ္ဗကိုစောင့်သုံးနိုင်ဖို့အမတန်မှာအရေးကြီးပါတယ်။ဥပုဘ္ဗလို့ပြောလိုက်တာနဲ့ဘာသာကြားတွေကလည်းသူတို့လည်းဥပုဒီလည်းဥပုတူတူလို့တချို့ကထင်းနေတတ်ကြတယ်ဟုတ်လား။အနိတာရဘိုင်းမှာအလွန်ကွာခြားတယ်ဆိုတာအားလုံးသဘောပေါက်နားလည်ပြီ။ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တကယ်စစ်မှန်တဲ့အရိယုပေါ်သထ
Jan Joko, Arto, Sound, don't Naja, Vasik on the D.